Belum main labak. Belum main labak ni. Yang ni siapa? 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 Dia ada belum ni. Kita nak muzium masuk. Abang dia jauh ni dah. Oh, macam ni bawa. Ah, jenama design apa? Kuya Zalu kau bawa. Ha, dah kuya Zalu mesti ni bawa. Jenama kuda di kaya dua lalu ada zaman yang dua lalu ada besok ni mana ni kuya Zalu pandi birah. Kuya Zalu mungkin ni mah. กูเคยว่าที่ดูพระเจ้าเส้นเดียดอะไรเป็นโอปงานอะไรเป็นโอเซบุเนสเส้นเดียดกูก็จะนอตรอจ้าวีบอ่ะเนาะเต็มโมบอกว่าวิดีโอเล็กกูชุดลงนี่เลยใช่ไหมกูอยากใส่เลยที่จะใส่นี่กูโชว์ปีดาวน์ที่โลปงานลีเลยกูก็เปลี่ยนไปเลยแต่เว็บเพียวเลยสรุปใส่กูเลยอ่ะจ้าวีน้องกูอะไรอ่ะสรุปจะนอตชิลเล่เนี่ยใช่ไหมถ้าเขาเด็กอะไรเด็กอะไรมาเว็บเดียไม่ได้บอกเนาะไอ้ชิไม่ได้อะไรเด็กอะไรมาบอกเขาไม่ได้ไม่ได้ตัวเราเด
ော်အဲ့အာလာဒီဟာလေးကိုကျွန်တော်ကြည့်လိုက်တော့အကူနဲ့လိုက်ဖက်မဲ့ဟာလေးတွေတော့ကျွန်တော်ထပ်ဖြေးလိုက်တာပေါ့ဖြေးပြီးဒီလိုမျိုးလေးစီစဉ်လိုက်တာဆိုတော့အကူနဲ့ကွက်တီကွက်ကြည့်လိုက်တဲ့အချိန်မှာအကူရေးအကူရှေကားပေါ့နော်တင်ပြီဆိုတော့လည်းအကူဒါလေးဝစ်ပါဆိုပြီးစီစဉ်ပြီးဒါလေးအခုကဆက်ပြောတော့ကိုရသားတို့ကဒါကိုခင်လိုက်နေမဟုတ်ဘူးနောက်ကအကိုမင်းမင်းတို့ကိုညိုလင်းတို့အကိုလေးတို့အဲ့လိုဘူးဒီကိုချုပ်ပေးသေးတယ်ဘလို့တွေစုံနေတယ်အများကြီးပါပဲအခုကတော့တော်တော်စုံနေပြီမမရလေမမရဆိုရင်ဒဲဒီဦးမျိုးမင်းဟောကိုညိုမင်းလေဒရိုက်တာတွေထဲမှာပေါ့နော်ဒါဆိုခွေးကြီးဆိုလည်းဒရိုက်တာထဲမှာပဲထပ်ပါသေးတာပေါ့အဲ့ဒီပြောမင်းသားထဲမှာဆိုတော့ချုပ်ပေးရချုပ်ပေးရဟာကားတိုင်းလို့လို့ပွဲတိုင်းလို့လို့နေရာတိုင်းတော့ပေါ့ကျွန်တော်တို့ဟုတ်ဟုတ်လေဒီလိုလေးဆင်းနေလိုက်တော့ကိုယ့်အကူကိုတော့ပေါ်ပြတ်ရှိဘယ်လိုလဲကျွန်တော်ကပွဲပွဲသွားတိုင်းပြားအဲ့လိုမျိုးအဲ့လိုမျိုးကိုကိုတဲ့ fashion အစ်တစ်ခုနဲ့သွားရရင်ကျွန်တော်ပို့ပြီးတော့ကိုကိုယုံကြည်မှုရှိတယ်ပွဲတရတာကိုပို့ပြီးတော့ကျင့်တတ်တယ်ပေါ့ကျင်းနူးတယ်ပေါ့အဲ့အတွက်ကိုရသာလုံးနဲ့တိုင်မပြီးအများအားကျွန်တော်တို့ကလုပ်ဖြစ်တယ်ပေါ့ကိုကဘလူးဆောင်းပြောဖြစ်တယ်ဒီလိုလုပ်ဖို့လည်းတင်တယ်ပွဲတက်မှာနည်းနည်းလေးထူးထူးခြားခြားလေးဟုတ်လားဟုတ်ပါလားလေဒီလိုဖြစ်ဆက်ရလားကျွန်တော်ကအများအားကိုလုပ်ခဲ့တဲ့လုပ်တွေကိုကျွန်တော်တာဝန်ကြီးစင်တယ်ကျွန်တော်ရုပ်ရှင်ရိုက်နေတဲ့အချိန်တော့တက်မှာလဲဒါရိုက်တာတွေပရိုဂျူဆာတွေကိုယ့်ရဲ့လုပ်ဖို့ကံပိတ်တွေနဲ့အတူညှိနှိုင်းပြီးတော့အကောင်းဆုံးကြိုးစားတယ်လို့ဒီဇက်ကားယုံတင်တဲ့ခါမှာလဲကျွန်တော်တာဝန်ရှိရဲလို့ကျွန်တော်အများအားသတ်မှတ်တယ်။အဲဒီမှာလဲကျွန်တော်ဖြစ်တယ်လို့ဘယ်တော့မှပြောမတက်ဘူးကျွန်တော်အကောင်းဆုံးပုံစံတစ်မျိုးနဲ့ပရိသတ်စိတ်ဝင်စားမှုရှိအောင်ကျွန်တော်လည်းကိုယ့်ကိုပွက်တက်ရတာကြည်နူးမှုရှိအောင်လို့အများအားကျွန်တော်အဲ့လိုမျိုးလေးသွားလေးရှိပါတယ်။ဒါကတော့ကျွန်တော်ထားတဲ့ပရိုဂျူဆာတွေပေါ်မှာကျွန်တော်ရဲ့လုပ်ဖို့ကံပိတ်တွေပေါ်မှာနောက်ပြီးတော့ယုံရှင်တွေပေါ်မှာကျွန်တော်ထားတဲ့ကျွန်တော်ရဲ့တန်ဖိုးပေါ့ကျွန်တော်တို့မှာထားတဲ့တန်ဖိုးပေါ့ဟုတ်ပါဘူးအဲဒီဘုတ်စုံလေးနဲ့ပေါ့ live ဖြစ်နေတယ်live ဖြစ်နေတာနက်ကလေးနဲ့ကြိုက်နေတယ်ဒါလေးကဟုတ်ကျွန်တော်ဒီဟာလေးဝတ်မယ်ဆိုတော့ကိုရာသာတို့ကညာဘက်ကျွန်တော်အိမ်မှာလာပြီးတော့ fitting လုပ်ပေးတယ် fitting လုပ်ပေးနေခဏခါစားဘယ်ဖက်ကိုစီးပါဘယ်သူဝစားဘယ်ဘယ်လိုယတနာဝတ်ပါပါညာဆက်တို့ကစီစဉ်ပြီးအကိုကဝစားတတ်တယ်အရန်ဟောတော့ဟိုထူးထူးခြားခြားလေးရှိတယ်ကျွန်တော်သတိထားမိတယ်မှာပေါ့ဟာအကိုဆိုရင်ကျွန်တော်ဆင်ပေးရတာဆိုရင်အဓိကလေးထားပြီးကိုဆင်ပေးရတာကိုရစားကြီးကျွန်တော်ကဒီလိုမျိုးကြိုက်တယ်ဟိုလိုကြိုက်ကြိတ်လိုက်တဲ့အချိန်မှာတကယ် branded တွေပဲကြိုက်တတ်တာအဲ့လိုသွားဖြစ်နေလားအကိုကဒါဆိုရင်အကိုဒီအစကလေအီတလီရဆိုရင်ဟာကိုရစားဒါမှရင်ဘယ်လောက်ကြာသွားမလဲကျွန်တော်ရှေကားရှိတယ်နော်အကိုဖြစ်စေရမယ်ကျွန်တော်ဒီတစ်ခုနဲ့တယ်ပေါ့ဖြစ်တယ်လေသဘောကျတော့အဲ့ဒါကအဲ့လိုတာဝန်ယူပေးတယ်အလားတူပြောဖြစ်တယ်တော့ဆိုင်ရဆိုင်ပြီးတော့ကိုတက်ကတာဝန်တစ်ခုပေါ့သွားတယ်နောက်ကိုဆက်ဖို့ပုံပြတော့ဒါနဲ့တော့ဘာမှပြစ်သွားတာမှမဟုတ်ဘူးကျွန်တော်ဘုပွဲတက်တိုင်းကျွန်တော်ငားတဲ့ပွဲရှင်တွေကလည်းကျင့်နေကြတယ်ကျွန်တော်ဝင်လာတဲ့အဝယ်စားကိုအများကြီး supporting ဖြစ်တာပေါ့နော်ပွဲပွဲအတွက်အများကြီး supporting အောင်မာရီပွဲဆိုလို့ရှိရင်လည်းကျွန်တော်အလားတူပြင်ဆင်ပေးတယ်ပွဲတိုင်းမှာမယ်ပွဲတိုင်းမှာပဲ academy ဆိုလည်း academy ရောက်ပါခေါင်းယူရတယ်ကိုကကျွန်တော်တို့ကဘယ်လိုပြောမလဲဆိုရင်ပွဲတစ်ပွဲအခုတက်လိုက်ပြီပဲဖြစ်ဖြစ်သွားတည်တယ်ဖြစ်ဖြစ်ပေါ့နော်ဟာအင်ဂရိယာစားရဲ့အဝယ်စားကြီးကဒီလိုပါလားဆိုကျွန်တော်တို့အတွက်ကို auto အခုရဲ့အဝယ်စားကနေပြီးတော့ဂုံပြန်ရကောင်းတတ်တယ်ဟုတ်ပါဘူးဘယ်လိုလစ်စင်လာပဲလေဘလင်းနေရပါတယ်လေတကယ်ဘလင်းတော့မဟုတ်ဘူးဟာရွှေချိုးတွေရွှေချိုးသာရွှေအစ်စ်တော့မဟုတ်ဘူးပေါ့နော်သူရွှေချိုးလေးတွေပါဒီရွှေချိုးနဲ့အစကကြောက်ချာကိုဘလက်ချာကိုဘလက်ဆိုတော့အခုဒီထဲမှာဆိုရင်ပုံမှန်အမဲမဟုတ်ဘူးမီးသွေးမဲလို့နတ်တဲ့အမဲအဲ့လိုအစအပေါ်မှာဒီရွှေရောင်တင်ပေးထားတဲ့အပေါ်မှာနတ်မောင်မဲနေတယ်ဒီအစနဲ့ပဲကျွန်တော်လည်းဒီကောက်ကိုဝတ်တယ်ဒီအစနဲ့ပဲကိုယ်လည်းဒီအားလုံး၃ယောက်လုံးကျွန်တော်ဒီဇိုင်းတိုင်းနဲ့ဆင်ပြီးလက်ကအဲ့လိုမျိုးလက်ရှင်းရလားလက်ရှင်းနဲ့တက်ကျွန်တော်ဒီဇိုင်းနာနဲ့ကျွန်တော်အဲ့လိုညှိပြီးဝတ်တာအဲ့လိုညှိပြီးဝတ်တာအဲ့လိုညှိပြီးဝတ်တာမပါလီရနိုင်လေလေးစားလေးဖုန်းပါလေးဘယ်လိုလဲမေးစားအင်ဂရိယာစားမှာတော့ပေါ့ traditional suit ကော traditional တိုက်ပုံကော shirt pant uniform အားလုံးပေါ့ပြောမယ်ဆို local brand အစား premium quality အထိ
အကုန်လုံးကို erase ရစာတနေရာထဲမှာ making queue လုပ်လို့ရပါတယ်ဟုတ်လိမ့်စာဖုန်းနံပါတ်ကလိမ့်စာကတော့အမှတ်164လမ်းလေးစအထက်ဘလောက်ဖုန်းနံပါတ်ကတော့3995999381ဖြစ်ပါတယ်ဝင်လိုက်ပါလိမ့်ဆိုเออเราอยากเอายังเจซุติมาล่ะကျွန်တော်တော့တစ်ခုလောက်တော့ထပ်ပြောချက်ကိုခင်လိုင်ကြီးကိုတော့အကျိုးရှိကိုခင်လိုင်ကြီးကိုတော့အရန်เจซุติมาလာပြီအကျိုးရှိလို့ထပ်ပြောဘာဖြစ်လို့လဲဆိုတော့ရလုံမှုတစ်ဖက်သားပေါ်မထားဘူးအမြဲတမ်းပေးဆက်အနစ်နာခံမယ်ဆိုတော့စိတ်ထားလေးမွေးမြူတာဒါကျွန်တော်ဟိုပေါ့ဖားပြီးပြောတဲ့စကားမဟုတ်ဘူးထင်ကောင်းထင်သွားမယ်ဖြစ်ကောင်းဖြစ်သွားမယ်ဒါပေမဲ့လုံးဝကျွန်တော်ဒီအနီးကပ်နေကြည့်ပြီးသွားပြီကွဲတိုင်းလိုလိုလေးသွားတဲ့နေရာတိုင်းမှာအဓိကလူတစ်ဖက်သားကိုကိုချင်းစာအပြည့်ထားပြီးဆက်ဆံနေတဲ့အကိုတယောက်ဖြစ်တယ်အဲ့ဒီပုံမှာသူ့နားနေတော့ကျွန်တော်မတော်မှမခေါ်ကတ်တယ်ကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးပါဟုတ်ကျေးဇူးပါ